အောင်မြင်မှုတွေကိုစွန့်လွတ်ကတနပေါင်းတဲ့ဝင်ရောက်သွားပြီဖြစ်တဲ့ Anonymous ကတချင်တပုတ်တဲ့နဲ့အဆိုတော်ဖြစ်ရည်တည်နိုင်တဲ့ရှားပါအမှုပညာရှင်တယောက်ဖြစ်ပါတယ်။ကန်နဲ့ဆန်ကတအားကိုမြတ်တက်သွားတဲ့အတွက်တချင်တပုတ်နဲ့တနိုင်ငံလုံးရဲ့ချိတ်ကိုတင်ပိုက်သွားနိုင်ခဲ့တာပါ။ Anonymous ကအောက်ခြေဝန်ထမ်းဘဝနဲ့ရုန်းကန်ကြရသူဖြစ်သလိုအခုလိုရုတ်တရက်အောင်မြင်လာတဲ့အချိန်မှာအောင်မြင်မှုကိုရည်ရှိခိုင်မြဲအောင်ဘယ်လိုလုပ်ရမလဲဆိုတာကိုသိချမသိခဲ့ပါဘူး။အောင်မြင်မှုတွေကိုမထိန်ထိန်ပဲအခြေအနေတွေကိုရှေ့တန်းတင်ကအမားတွေကြီးမှာခဲ့ရတာပါ။ဒါရီအကြောင်းလူရှိရတော့ကြောင့်ပြောင်းနေကြရတဲ့ Anonymous ကပြီးခဲ့တဲ့ရက်မှာတော့တနက်ပေါင်တဲကိုရုတ်တရက်ဝင်ရောက်သွားခဲ့ပါတယ်။ Anonymous ကရဟဝတ်မယ်ဆိုတဲ့အကြောင်းကိုလည်းကြိုတင်အသိပေးတာမျိုးမရှိပါဘူး။ဘာမှအသိမပေးပဲရုတ်တရက်ဆိုသလိုတနက်ပေါင်တဲဝင်ရောက်နေခဲ့တာပါ။ဒါပြင်ပြီးခဲ့တဲ့3ရက်လောက်ကလေးကရဟဝတ်ဘဝနဲ့နေထိုင်နေရဖြစ်ပါတယ်။ရွှေပိုင်းမှာလည်း Anonymous ကလောကတန်ရဲ့အနေမြင့်သဘောတရားတွေကိုအများကြီးကြုံတွေ့ခဲ့ရတာပါ။သူဘာဖြစ်နေလဲဆိုတာကိုပရိသတ်တွေကိုအသိမပေးပေမဲ့မျက်နှာမှာထင်သာပေါ်လွင်နေကြဖြစ်ပါတယ်။ Anonymous ကအင်္ဂါလိုမဟုတ်ပဲအရန်ကိုပိန်သွားခဲ့တယ်လို့အသားရည်ကအစာယွရွလာခဲ့ရပဲဖြစ်ပါတယ်။ကျမကြီးမကောင်းတဲ့ပုံစံနဲ့ Anonymous ကိုတွေ့ရတူတိုင်းကအမရကြပါဘူး။ဇနီးပြတ်သူနဲ့ကွာရှင်းလိုက်ပြီးကလေးက Anonymous ကကျမကြီးလည်းမကောင်းတော့ပါဘူး။ကျမရဲ့ချွချလို့နေရကြတချင်ဆက်မဆိုးနိုင်တဲ့အထိတောင်ဖြစ်နေကြတာပါ။အချိန်တိုင်းစီကံပြကစီဝါရီတာမိဝဲနေရကိုသူကရိုင်းလည်းအမရနေခဲ့ပါဘူး။ဒါကြောင့်မို့လဲအညံ့တွေပြောင်း Anonymous ကတနနာပေါင်တဲကိုဝင်သွားခဲ့တာပါ။မြန်မာနိုင်ငံရဲ့ယူဆမှာတော့ကျမကြီးမကောင်းတော့ဘူးဆိုရင်တနနာပေါင်တဲကိုဝင်တဲ့အယူဆတစ်ခုရှိပါတယ်။ဘုရားတရားအရေးအောက်မှာနေထိုင်တာကစီရချမ်းသာတဲ့အတွက်အပူရီကင်းကယောဂတွေလည်းအသက်တာတွေလို့ယူဆကြတာပါ။ဒါပြင်နေမကောင်းတဲ့အချိန်မှာကုသိုလ်တွေများများလောက်ကတရားနည်းလမ်းနဲ့ကုသိုလ်ယူကြတာဖြစ်ပါတယ်။ဒါကြောင့်မို့ Anonymous ကလည်းစေရချမ်းသာတရားဓမ္မနဲ့ကျင့်ကြံနေထိုင်ချင်တာကြောင့်ဝင်လိုက်တာဖြစ်ပါတယ်။ဗိုလ်ချုပ်တွေကတော့ Anonymous ကိုရတပ်ပံဖုန်ကြည့်ဖို့တိုက်တွန်းနေကြပါတယ်။တကယ်လို့ဒါရတပ်ပံဝင်မယ်ဆိုအလူတရီကာမတွေရှာပေးမယ်ဆိုပြီးပါတိုက်တွန်းနေကြတာပါ။တင်တင်ထွန်းတို့ကြော်ဟင်းတို့လိုအနုပညာအလုပ်ကိုစိတ်ကွန်ကရတပ်ပံဝတ်တင်ပါတယ်ဖျားဆိုပြီးရှောင်နေကြတာဖြစ်ပါတယ်။တကယ်တော့ Anonymous မှာရတပ်ပံဝင်နိုင်ခွင့်မရှိပါဘူး။ကျမကြီးမကောင်းတဲ့သူတယောက်လေးဖြစ်တဲ့အပြင်လုံးစရာတောင်းဝန်တွေဝတ္တရားတွေအများကြီးရှိတရားကြောင့်ပါ Anonymous ကအမေနဲ့ညီမလေးကိုလှုပ်ကြွေးနေရတာဖြစ်ပါတယ်။အမေနဲ့ညီမလေးကိုစိတ်ယုံမှအလုံးဝင်ကလှုပ်ကြွေးခဲ့တယ်လို့အစတော်တရားဖြစ်လာချိန်မှလည်းပွဲဆိုရသမျှအနုပညာကြီးကမိခင်အတွက်တာဖြစ်ပါတယ်။ဒါကြောင့်မို့ရာသက်ပံဖုန်ကြည့်ဖို့ဆိုတာဘလို့မှမဖြစ်နိုင်တာကြောင့်ပါစေရချမ်းသာတလားဖုန်ကြည်ဝန်နဲ့ကုတူယူပြီးရင်လူချက်ကအနုပညာလုပ်တွေကိုဆက်လက်လုပ်သွားမှာဖြစ်ပါတယ်။ထားလိုက်ပါတဲ့ချင်လို့တချင်တွေကိုလည်းပိတ်သက်ကြီးတွေနားထောင်လို့ရအောင်တည်ဆိုပေးသွားမှာဖြစ်ပါတယ်။နားထောင်ချင်တဲ့ပိတ်သက်တွေကလည်း Anonymous တချင်တွေကိုဆက်လက်နားထောင်သွားကြအောင်ပါပါ။ပိတ်သက်ကြီးရော Anonymous ကိုဖုန်ကြည်ရတပ်ပံဝတ်သွားစေချင်လားဆိုတာပြောပြခဲ့ပါအောင်ရှင်။ဟုတ်ကဲ့ပါရှင်ဒီနေ့တင်ဆက်ပေးသွားတဲ့အကြောင်းလေးကတော့ဒီလောက်ပါပဲရှင်။နောက်တစ်လဲစိတ်ဝင်စားဖွယ်ရာအနုပညာရှင်တွေအကြောင်းများကိုအချိန်နဲ့တပြေးညီတင်ဆက်ပေးဦးမှာဖြစ်လို့အတည်တော်ပရိဒနာမလို့တန်သိရှိနိုင်ဖို့အတွက်ဝိနာချက်ပေးခေါင်းလေးကိုလေးနေထားပေးကြပါအောင်ရှင်။အဆုံးထိအားပေးကြည့်ရှုမှုတက်လေကျေးဇူးအများကြီးတင်ပါတယ်။